ရန်ကုန်တိုင်းဒေသကြီးတခုံမြို့တည်တောင်ပိုင်းမြို့နယ်ရှိအစိမ့်မြင့်စစ်မှုရန်ဟောင်းအင်ယာရန်ကုန်တွင်နေထိုင်ကြမဲ့စစ်မှုရန်ဟောင်းများနဲ့မိသားစုဝင်များအားစစ်မှအကျဉ်းအင်ယာနေရာချထားပေးခြင်းနဲ့တိုက်ခန်းတော်များလွှဲပြောင်းပေးရခြင်းကိုဒီဇင်ဘာလ9ရက်နေ့နက်ပိုင်းတွင်အဆိုပါအင်ယာမှပြုလုပ်ရာရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမူဗိုလ်ချုပ်ညွင့်ဆွေနှင့်တာဝန်ရှိသူများစစ်မှုရန်ဟောင်းအဖွဲ့ဝင်များနဲ့မိသားစုဝင်များတက်ရောက်ကြရလို့သိရှိရပါတယ်။ရှေးဦးစွာတိုင်းမူကအဖွဲ့အမှားစကားပြောကြားပြီးအစိမ့်မြင့်စစ်မှုရန်ဟောင်းအင်ယာရန်ကုန်တွင်နေထိုင်ကြမဲ့စစ်မှုရန်ဟောင်းများနဲ့မိသားစုဝင်များအားအင်ယာနေထိုင်ခွင့်လက်မှတ်နဲ့တိုက်ခန်းတော်များလွှဲပြောင်းပေးရပါတယ်။အဲဒီနောက်တိုင်းမူနှင့်တာဝန်ရှိသူများကစစ်မှုရန်ဟောင်းအဖွဲ့ဝင်များနဲ့မိသားစုဝင်များအားစံစီနဲ့စားသောက်ဖွဲ့ရများပေးရခါအင်ယာတွင်လှည့်လည်ကြည့်ရှုခဲ့ကြောင်းသိရှိရပါတယ်ရှင်။